အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဆိုတော့အခုဘိုရိုနီမှာကစားခဲ့တဲ့ဥရောပ Champion League ပွဲစဉ်ဒီမှာတော့အားလုံးမျှော်လင့်မထားတဲ့ရလဒ်တီထွက်ခဲ့သလိုတချို့ပွဲစဉ်မှာလည်း Surprise ဖြစ်သွားခဲ့တယ်။ဒါပေမဲ့ Champion League မှာလုံးဝ Highlight ဖြစ်သွားတာက Paris Saint-Germain က Neymar ရဲ့ Performance, Chelsea သင်းက Olivier Giroud, နောက်950 twin goal မြောက်ပြည့်သွားတဲ့ Cristiano Ronaldo နဲ့နောက်ရှုံးပွဲတွေ့သွားပေမဲ့ hat-trick ယူနိုင်ခဲ့တဲ့ Turkey ဒါမာရဲ့ခြေစွမ်းပိုင်းနေနဲ့တကယ်စိတ်ဝင်စားစရာအကြောင်းနောက်တစ်ခုပြောချင်တာကဒီနေ့ရသည် Champions League ဟာခရိုင်နစ်တင်နဲ့မတူတာကနောက်ဆုံးပွဲစဉ်6ထိအကျိတ်နဲ့တွားရမယ့်ပွဲကောင်းတွေအထူးသဖြင့် Paris Saint-Germain တို့အုပ်စုကပွဲစဉ်တွေပြီးခဲ့ရက်ကဆိုရင် Real Madrid တို့အုပ်စုအပြင်နောက် Atlanta တို့ရဲ့အုပ်စုတွေကလည်းတကယ်ကို interesting ဖြစ်စေတယ်။ Brunei ပွဲစဉ်တွေမှာပထမပွဲအနေနဲ့ Krasnodar က Rans ကိုအိမ်ကွေးမှာ9လို့ဒါ Russia Club အနေနဲ့ဒီနေ့ရာသီအတွင်းမှာ Champions League မှာ9ပွဲရတယ်။ဒါပေမဲ့သူတို့ရဲ့အဓိကအုပ်စုတွေမှာနောက်ဆက်တက်ထားပြီးဖြစ်တဲ့ Chelsea အနေနဲ့တော့အဝေးကွင်းကန်ရတဲ့ Sevilla ကိုအဓိကကစားသမားတွေတော်များများနားထားတယ်။ဂိုးသမား Mandi ကလွဲရင်ကျန်တဲ့လူတွေအားလုံးChelsea အနေနဲ့ပါခဲ့တယ်ဒါပေမဲ့ Chelsea အတွက်တကယ်ကိုချိန်နှက်စရာ performance မျိုးပြခဲ့တယ် Mandy နဲ့လည်းဒီနေ့ရာသီမှာ clean sheet တွေဇက်တိုက်ကိုရနေလို့ Chelsea နဲ့နောက်ထပ် performance ကောင်းကောင်းပြခဲ့လို့အထူးသဖြင့် Chelsea ပြည်သက်တွေကိုပိုပျော်ရွှင်စေခဲ့သူကနိုင်ပွဲရဲ့အဓိကဖိုက်ကန်ရှင်ဖြစ်တဲ့ Olivier Giroud ပါတယောက်တည်းကို perfect hat-trick တွင်းခဲ့သလိုအချိုးပေါ်တကားလောင်းတဲ့အနေနဲ့ penalty ပါတွင်းပြီးတော့လေးကိုတည်သွင်းခဲ့တယ်ပွဲတွင်းမှာဘေးချီညာချီခေါင်းတိုက်ပနက်တီလေးမျိုးစလုံးကိုတကယ် perfect သွင်းနိုင်ခဲ့လို့ကျွန်တော်ပြောလို့ပေါ့1965ခုနှစ်နောက်ပိုင်းချန်ပီယံလိတမိုင်းတစ်လျှောက်မှာအသက်အကြီးဆုံး hat-trick သွင်းနိုင်ခဲ့တဲ့ဘောလုံးမှအပြည့်မှတ်တမ်းဝင်လာတယ်2010ခုနှစ်မှာဒီ Frank Lampard ကိုယ်တိုင်တင်ထားတဲ့ဒီ Chelsea အတွက်၄ဂိုးသွင်းနိုင်တဲ့ကစားသမားတွေမှာဒုတိယမြောက်ကစားသမားဖြစ်လာတယ် Didier Drogba တင်ထားတဲ့စံချိန်ကိုလည်းတင်တယ်သူကိုယ်တိုင် Champions League မှာလည်း hat-trick ကိုနောက်ထပ်အကြိမ်ထည့်ရခဲ့သလို Olivier Giroud အတွက်စံချိန်တွေအများကြီးရခဲ့တယ် perfect hat-trick သွင်းခဲ့သလိုတကယ့်ကို performance ကောင်းကောင်းနဲ့နိုင်ခဲ့တယ်ဒီညမှာချီးကျူးရမှာကကိုယ်တော် Mandy လည်းပါတယ်ဘာကြောင့်လဲဆိုတော့ Mandy ကိုယ်တိုင်ကလည်းအခု Champions League ပြိုင်ပွဲမှာသူ့အနေနဲ့နောက်ထပ် clean sheet ထည့်ရပြီးတော့ဒါမန်ဒီအတွက်တကယ်ကိုအမခံမှတ်တမ်းပဲ Chelsea နဲ့ Mandy အတွက်တကယ်ကိုအရေးပါခဲ့သလိုဒီညမှာ Olivier Giroud ကလည်းတကယ် main ဖြစ်တဲ့ဒီညမှာနောက်တစ်ခုက Frank Lampard အနေနဲ့တသိန်းလုံးကိုရေရေကြီးချိန်ခဲ့တာကလမ်ပတ်ကိုချီးကျူးရမယ်။ကိုသမမန်ဒီကလွဲရင် Emerson, Christensen, Rudiger, ဟိုဘက်က Esqueleta, Jorginho, Kovacic, Kai Havertz ရဲ့ Christian Pulisic ရဲ့တစ်ပတ်က Hassan Adwai နဲ့ Giroud ဆိုတော့၁၁ယောက်လုံးမှာ၁၀ယောက်ထိလဲခဲ့တဲ့အဓိကကစားသမားတွေတော်တော်များများကိုအပြောင်းလဲလုပ်ခဲ့ပေမဲ့ performance ကအကောင်းဆုံးရခဲ့တယ်။ Giroud ခြေစွမ်းပြသွားတာကတော့အချိုးပေါ်တကာလောက်သလိုခြေစွမ်းပြတာတဲ့သူက၂ပွဲမှာ၅ဂိုးထိသွင်းသွားတာ။ဆိုတော့ Giroud အတွက်လည်းတကယ့်ကိုချိန်နှက်စရာပါ။နောက်တစ်ခုက performance ကောင်းကောင်းနဲ့ Chelsea နိုင်တော့ဒီအုပ်စုမှာအုပ်စုပထမနဲ့တက်သွားပြီတော့ Sevilla ကအုပ်စုဒုတိယနောက်အုပ်စုမှာတော့ Borussia Dortmund နဲ့ Lazio တို့အကြိတ်နဲ့ခံခဲ့ရတယ် Borussia Dortmund က Guerrero ရဲ့ဂိုးနဲ့ဥဆောင်ဂိုးသွင်းခဲ့ပေမဲ့ Lazio က Immobile ကပြန်ချီလို့တကိုးစီတေးချသွားတယ်တစ်ဖက်မှာ Club Brugge က Zenit ကို3ဂိုးပြည့်နဲ့နိုင်လို့ဒီအုပ်စုကပြီးမယ်လို့ထင်ထားရကနေမထင်မပဲနဲ့အကြိတ်နဲ့ရှိနေတယ် Borussia Dortmund က10မှတ်နဲ့နောက်ဆင့်တက်သွားပြီးတော့ Lazio ကတော့6မှတ်ရထားတယ် Lazio ဟာနောက်ထပ်ပွဲချက်အနေနဲ့သူတို့ပွဲကံရအောင်ပဲတော့ဒီအုပ်စုရဲ့အခြေအနေကတကယ်ကို interesting ဖြစ်နေသေးတယ်။ဘာကြောင့်လဲဆိုတော့ဒါလာဇီယိုနဲ့ကလပ်ဘလူးရဲ့အခြေအနေကစောင့်ကြည့်ရမယ့်အခြေအနေမျိုးရှိနေသေးတာပါ။လာဇီယိုအနေနဲ့နောက်ဆုံးပွဲမှာအင်ကွက်မှာကလပ်ဘလူးကိုတည်ကစားယုံနဲ့သူတို့ဟာနောက်ဆင်းတက်နိုင်မှာဖြစ်လို့ဒီအုပ်စုမှာဘရီရှာတော့မန်ကတော့တက်သွားပြီးလာဇီယိုကတော့တော်တော်လေးကိုချန့်ရှိသွားတဲ့အခြေအနေပါ။နောက်ထပ်အုပ်စုကတော့အုပ်စုကြီးပါ။ဘာဆိုနာသင်းကအဝေးကွင်းမှာဖရန်ဘာရော့စ်ကို3ဂိုးပြန်နိုင်တယ်။ဒီကကစားမှာမက်ဆီကိုအနာပေးခဲ့လို့အပြောင်းအလဲတွေလုပ်ခဲ့ပေမဲ့ဘာဆိုနာသင်းကတိုက်စစ်ပိုင်းမှာပထမပိုင်းမှာခြေစွမ်းပြပြီးနိုင်ခဲ့တာပါ။ဘာဆိုနာတို့အချိုးပေါ်တကားလောင်းခဲ့တာကအဓိကအန်ထရန်ဂရစ်မန်ကိုရတယ်ထောင်တိုက်စစ်မှုဖြစ်ကစားတဲ့မာတင်ဘရဝေးကိုရတယ်အပြင်အုစမာနီဒမ်ဘေးလေးလည်းကိုရတယ်အသင်းရဲ့ကစားဘုံတော်တော်လေးကောင်းနေတိုးတက်မှုတွေရှိတယ်လူငယ်ကစားမတွေနဲ့လူကြီးကစားမတွေကိုဒီမျှတပြီးကစားသွားပြီးတော့တကယ့်ကိုချိန်နဲ့တင်တဲ့ရလည်းမျိုးဒီပွဲဟာဘာဆိုနာအတွက်ချန်ပီယံလိဘာဒီနေ့ရသည်တင်မှာ၅ပွဲစလုံးနိုင်ထားတာဆိုတော့ဒီနေ့ရသည်မှာပွဲတိုင်းနိုင်ထားတဲ့အသင်းကလုံးဝမရှိချင်ပါဘာဆိုနာအတွက်နောက်တဲ့ record တစ်ခုဖြစ်တဲ့ဂရစ်မန်အတွက်လည်းကိုရခဲ့လို့သူသွင်းသွားတဲ့ဂိုးကလည်းတကယ့်ကိုဖလစ်လောက်သွားတဲ့ twin goal လေး Martin Brabwe လည်းဒီတိုင်းပဲဘေဘချန်ကာကြီးဖောက်ပြီးတော့နောက်ဆုံးတစ်ခုကတော့ဒီ Ousmane Dembele ရဲ့ penalty ပေါ့ဒါတစ်ချိန်ထဲမှာပဲဟိုဘက်မှာ Juventus ကဒီနမိုကီကိုနိုင်သွားတယ်ဒီဘက်မှာနောက်ထပ် record breaking headline ဖြစ်ခဲ့တာက
UEFA Champions League ပေါ် UEFA ကကျင်းပတဲ့ Champions League ပွဲမှာပထမဆုံးအကြိမ်အမျိုးသားပြိုင်ပွဲတွေမှာအမျိုးသမီးကွင်းလယ်ဒဏ်လူကြီးဖြစ်ဆောင်ရတာပါအမျိုးသမီးစီးချက်ဒဏ်လူကြီးတွေကိုကျွန်တော်တို့အကြိမ်အကြိမ်တွေ့ဘူးပေမဲ့ Champions League လိုပွဲမျိုးမှာဒဏ်လူကြီးဖြစ်အမျိုးသမီးကိုတွေ့ရတာကခက်ရှားရှားရေဒါပေမဲ့ Juventus ကတကယ်ကိုလူဆုံးပါတဲ့နောက်ခံလူအတင်းကောင်းဆောင်ဘူနီချီပြန်ပါခဲ့သလိုဒီမန်နဲ့ဒီလစ်တွေ့ထားတယ်ကိုသမားရောဝိုက်ချက်ချက်စနီပြီးတော့မှဝင်းဘက်တွေမှာသူကဆန်ဒရူနဲ့ဒီဘက်ကချီဇာကိုတုံးပြီးတော့ဘန်တန်ကော်နဲ့ဒီဘက်ကမကန်စေဘောကွင်းလယ်မှာတော့နံပါတ်10ရိုးဖြစ်ရမ်ဇီကိုထားပြီးတော့မိုရတာနဲ့ရိုနယ်ဒိုဒီနေ့ဘက်မှာတော့ဒီဒီအိုဆူရဲ့ဒီပွဲရဲ့အဓိကဟာလိုင်းကခရစ်
ဒီမှာကျွန်တော်တို့ကတော့ဒီမှာဒီဘွဲမှာဟန်လိုင်းဖြစ်ခဲ့တဲ့ခရစ်စတီယာနိုရိုနဲ့ဒါမှမဟုတ်ဘွဲမှာတွင်ကိုခုနှစ်ရနဲ့50ပြီးခဲ့ပါတယ်စပိုတင်လစ်စမုံမှာ9ဂိုးသွင်းနဲ့မန်ချက်စတာယူနိုက်တက်မှာ136ဂိုးသွင်းနဲ့ ဒီရီယယ်မက်ဒရစ်မှာလီယာနဲ့50သွင်းနဲ့ဂျူဗန်တက်စ်မှာ89ဂိုးသွင်းပြီးတော့ပေါ်တူဂီလူမျိုးစဉ်အတွက်190ဂိုးသွင်းထားတာပါရော်နယ်ဒိုဟာအရင်ကကန်ဝင်လက်ဂျန်ဒရီကစားမကြီးဖယ်လီရဲ့စံချိန်ကိုမီဖို့69ပဲကျန်တော့တယ်ဆိုတော့ဒါတမိုင်းတစ်လျှောက်မှာလေခုနှစ်က50ထက်နဲ့သွင်းနိုင်တဲ့ကစားမ3ယောက်ပဲရှိတယ်ဆိုတော့ခရစ်စတီယာနိုရိုနဲ့နောက်ထပ်မှတ်တမ်းတစ်ခုနောက်တစ်ခုကဂျူ
Messi နဲ့ Ronaldo ရဲ့ Juventus တို့ထိတ်တိုက်ဆုံးတွေ့ကြမှာဖြစ်လို့ Superstar နှစ်ယောက်ရဲ့နောက်ဆုံးအုပ်စုဘိုးဘွဲကတော့တကယ်ကို interesting ဖြစ်တာပါဒီအုပ်စုမှာတော့ Barcelona ကပွဲတိုက်နိုင်ပြီး15မဲ့ Juventus က4ပွဲနိုင်တဲ့ပွဲရှုံး12မဲ့ရထားတယ်နောက်ဆုံးအုပ်စု H ကတော့ Lower ကိုစိတ်ဝင်စားစရာပထမပွဲမှာ RB Leipzig က Istanbul ကိုအကျိတ်နဲ့ကစားပြီး 4-3 နဲ့နိုင်သွားတဲ့အချိန်အလုံးရဲ့စိတ်ဝင်စားမှုဟာ United နဲ့ PSG ရဲ့ပွဲ Leipzig အနေနဲ့လည်းဒီပွဲမှာတော်တော်ကိုခက်ခဲကန်ခဲ့ရတာပါသူတို့ဥဆောင်ကိုအတွင်းနဲ့ဟိုကပြန်ချီတယ်သူတို့ကနောက်တကိုးအတွင်းတတိယကိုးအတွင်း 3-1 ဥဆောင်ပြီးတော့မှဟိုက2ဂိုးဆက်ပြန်ချီပြီး 3-3 ဖြစ်သွားတယ်ဒါပေမဲ့နောက်ဆုံးမိနစ်နောက်ဆုံး injury time မှာတွင်းတဲ့ဂိုးကြောင့်ပဲ Leipzig က 4-3 နဲ့နိုင်သွားတယ်အဲ့ဒီနိုင်ပွဲကြောင့် Leipzig က6မှတ်ရသွားတယ်ဒါပေမဲ့နောက်ဆုံးပွဲမှာ Manchester United နဲ့ PSG ပွဲဒီပွဲကပြောစရာတွေအများကြီးရှိခဲ့တယ်အဓိကကနီးပြဆိုရှာရဲ့နီးဗျူဟာဆိုရှာရဲ့လူထုပ်ပေါ်ခြေစွမ်းပိုင်းရ Manchester United ရဲ့ performance ကကောင်းခဲ့တယ်ကစားတာလည်းကောင်းတယ် chance တွေလည်း create လုပ်နိုင်တယ်အဓိကအဆုံးဖြတ်ပြီးသွားတာကထောက်ခံရနိုင်တဲ့ Fred ကိုလူစားလေးဖို့လုပ်တဲ့ပိုင်းမှာဆိုရှာမလဲခဲ့တဲ့အချက်ရဲ့နောက်တစ်ခုက goal twin ကိုနေတေချာမှုတွေကိုဖြုံးတီးခဲ့တဲ့ Anthony Martial ရဲ့အခြေအနေတွေဟာ United အတွက်ဒီနေ့ကန်ဆိုးသွားနေတာပထမပိုင်းပွဲစပြီး minute 20လောက်မှာKylian Mbappe နေမာတို့ရဲ့တိုက်စစ်အတွေ့အကြုံတော်တော်လေးကောင်းတယ် PSG ကဂိုးမာခီလိုနာဗက်နဲ့တစ်ဖက်က Marquinhos ရဲ့ Kim Mbappe ထွက်လာပြီးတော့ဟိုဘက်ချက်မှာတော့ Diallo နဲ့ညာဘက်ချက်မှာတော့ Florenzi ကစားတယ် Defensive မှာကျတော့သူက Danilo နဲ့ Verratti ကိုထားပြီးတော့နေမာကိုနံပါတ်10ထားပြီးတော့ Paredes ကဒီကွင်းနဲ့၃ယောက်ထားတယ်ပြီးတော့မှနေမာက10ရိုးမှာ Kylian Mbappe နဲ့ White Skin ထားတယ် United ကတော့တိုက်စစ်ပိုင်းမှာအထောင်တိုက်စစ်မှုပြီး Cavani ကိုထားပြီးတော့မှဘယ်ဘက်ချက်မှာ Martial ညာဘက်ချက်မှာ Rashford Bruno Fernandes ကအလေးနဲ့ကွင်းလယ်မှာတော့သူပထမအကြိုကနိုင်ခဲ့တဲ့ Fred နဲ့ Tomiထားတယ်ခန်းစစ်ကတော့ပုံမှန်သုံးနေတဲ့လေးယောက်ထဲမှာ LS တဲလည်းပြန်ပါတယ်မိနစ်20လောက်ထိ PSG all over ဖြစ်နေသူတို့ကြီးပဲ press လုပ်ထားတယ်သူတို့ကြီးပဲကောင်းကောင်းထိန်းထားတယ်ဦးဆောင်ကိုလည်းနေမာက6မိနစ်မှာတွင်းသွားတယ်ဒါပေမဲ့ United ဘက်ကချီပါကူပြန်တွင်းခဲ့တဲ့နောက်ပိုင်း Marcus Rashford ကံတွင်းတဲ့ goal က Danilo နဲ့ထိပ်ပြီးလမ်းကြောင်းလွှဲသွားတဲ့နောက်ပိုင်းမှာ Manchester United ကပို့ပြီးတော့ clinical ပို့ချပို့ပြီးတော့ chance create လုပ်နိုင်တယ်ကစားပုံလေးပိုကောင်းတယ်ပွဲကသူတို့ dominate လုပ်လာပြီးတော့ပထမပိုင်းပြီးသွားတယ်ဒီနေရာမှာပထမပိုင်းတည်းကကွန်ဒိုဗာရှေဖြစ်ရတဲ့နှစ်ချိန်ဖြစ်ခဲ့တယ်။နံပါတ်1က Fred ပေါ့ Fred နေနဲ့ဒီနေရာမှာတကယ်ကိုမှားယွင်းတဲ့ဆုံးဖြတ်ချက်မျိုးဒါဆိုရှာနဲ့လည်းဆိုင်တယ်။ပထမဖြစ်ရမှာ Fred ဟာ Paredes ကိုကောင်းတက်လိုက်တဲ့အခါမှာဟိုဘက်ကစားမကပြင်းပြင်းထန်ထန်မထိပ်ပေမဲ့သူလှဲချလိုက်တဲ့အခါမှာအီတလီတိုင်လူကြီးက VAR တွားကြည့်ပြီးမှတကယ်ဆိုအနီးကပ်ပြရမယ်ဆိုသူအဝါကက်နဲ့အဆုံးသတ်သွားတဲ့အချိန်မှာဒီမာတွေကသူတော်တော်ကံကောင်းသွားတာ။ဒုတိယအချိန် Paredes နဲ့သူတို့နှစ်ယောက်ဆုံးတွေ့တဲ့အချိန်မှာဖြစ်ဖြစ်ချင်းမှာတော့ Paredes ကပြစ်တံကျူးလွန်လိုက်တဲ့ပုံစံမျိုးရှိပေမဲ့တကယ်တမ်းပြန်ကြည့်တဲ့အခါမှာ Fred က Paredes ကိုခြေထောက်ပေါ်တက်နေလိုက်တဲ့အခါမှာ clearly ဝါကက်ပြလို့ရတဲ့အခြေအနေဒါပေမဲ့ဒီအချိန်မှာလည်းဒန်လူကြီးကဝါကက်ကို Paredes ကိုပြလိုက်တော့နှစ်ကြိမ်တိတိကံကောင်းတယ်ဒါကို commentator ဖြစ်ဆောင်ရွက်နေတဲ့ Robbie Savage ကိုဒီဘက်က Darren Fletcher ရောပွဲသုံးသက်သူအပြင်ပွဲအတွက်မှာဒီ Pandy ဖြစ်ဆောင်ရွက်နေတဲ့ဒီ Rio Ferdinand တို့ Postco တို့ Gary Lineker တို့တောင်ပြောတယ် Social အနေနဲ့မဖြစ်မနေ Fred ကိုချိန်တင်တယ်ဆိုရှာမချိန်းလို့ရှိရင်သူတို့အတွက်ဒုက္ခရောက်သွားနိုင်တယ်။တယောက်ရွတ်သွားရင်ပြားကြီးပြောင်းလဲနိုင်တယ်ပြောခဲ့ပေမဲ့ဒုတိယပိုင်းမှာဆိုရှာကဖရက်ကိုဆက်သုံးခဲ့တယ်။အဲ့ဒီဆက်သုံးမှုကြောင့်ပဲမိနစ်80မှာသူထုတ်ခံရတယ်။
ဒီမိုးမန်နှစ်ခုမှာမန်ချက်စတာယူနိုက်တက်နဲ့တုံးချိန်အပိုင်၉သင်္ကန်းမှာဒီဂျိန်ဘာတီဘီလို့နှစ်ချိန်ဂိုးမဝင်ဘူးအဲ့ဒါဟာအထူးပြင်းအန်တနီမာရှယ်ရဲ့ဂိုးပေါက်ကန်သွင်းတေချာမှုမရှိတဲ့အချက်ပဲဂိုးသွင်းခွင့်ရတဲ့အပိုင်းတွေမှာဂိုးတေချာပေါက်မသွင်းနိုင်တဲ့အချိန်မှာတစ်ဖက်အသင်းကဂိုးရသွားတဲ့အခါမှာ punishment ဖြစ်သွားတယ်နောက်တစ်ခုကဒီ